မီနီမေကာဖဲ2016မှာတော့လက်မှုပညာရှင်တချို့နဲ့နည်းပညာဆိုင်ရာ 3D Printing Virtual Reality VR နဲ့ Snap Circuit တို့ကိုပြသခဲ့ကြပါတယ်။ရှုပ်ထွေးတဲ့နည်းပညာတွေကိုဒီတိုင်းချပြရင်လူငယ်တွေငြင်းငွေသွားမှာဆိုလို့မီနီမေကာဖဲမှာထူးခြားတဲ့နည်းပညာတွေကိုရင်းနှီးကျွမ်းဝင်လာအောင်လုပ်ပေးသွားမှာပါလို့ကိုကျော်ခိုင်ကပြောပါတယ်။technology ကိုစပြီးမိတ်ဆက်တဲ့အချိန်မှာလည်းဒီတိုင်းပဲကျွန်တော်ရှုပ်ထွေးတဲ့ technology တွေဒီတိုင်းသွားပြီးချပြရင် clay တွေကပြီးပြီးတော့ညီညီပဲအဲ့တော့အခုကျွန်တော်ဒီလိုဒီ maker face ဆိုတဲ့ဟာလေဒီ demystify လုပ်ထားတဲ့ဒီ technology တွေကို clay တွေ use ပြအောင် friendly ဖြစ်အောင်လုပ်ပေးတဲ့ွယ်လေးတခုအဓိကတော့အဲ့ဒီကျွန်တော်အဲ့ပြပြီးတော့ဖြစ်ပေးချင်တယ်မီနီမေကာဖဲ2016မှာ 3D printing နည်းပညာကိုဝင်ရောက်ပြသနေတဲ့ကိုမြတ်ချန်းကတော့ 3D printing နည်းပညာနဲ့ပတ်သက်ပြီးအခုလိုရှင်းပြခဲ့ပါတယ်။ပြန်ခွေးတော့ခက်ခဲတော့တိတ်တော့မရှိပါဘူး။ဒီပစ္စည်းကတော့သူတို့မှားထားပြီးတော့ဒါ American Center က final ပစ္စည်းပဲ။ကျွန်တော် 3D printing နည်းပညာနဲ့ပတ်သက်ပြီးလာလို့အဲဒါမဲ့နည်းပညာပိုင်းခက်ခဲလို့မျိုးပြောရမယ်ဆိုရင်ဒီ set တွေကကျွန်တော်ရှင်းပြလိုက်တဲ့အချိန်တိုင်းအဲ့လို Real ကြီးရဲ့ 3D printer ဆိုတာဘယ်လိုမျိုးလဲ၊ဘာလို့လဲ၊လာကြည့်ပြီးဆိုရင်အဲ့ချိန်ကအဲမေးကြည့်ကြရဒီဆက်ဘလောက်ရှိလဲဆိုရင်ဒီဆက်တော့လောက်တန်တယ်လို့ပြောဟာစီကြည့်လိုက်အဲလိုမျိုးဖြစ်တော့ဟုတ်တယ်စီကြည့်ရလို့တော့ပြောတယ်ဒါပေမဲ့သူ့စီကနေထွက်လာတဲ့ product တွေ product ရေမဟုတ်ဘူးနော်ဒီနည်းပညာအသုံးချနိုင်တဲ့ဆိုတာဒီပေးရဈေးနဲ့တော့အများကြီးတော့တန်3 printer ကိုတကယ်သုံးကြရင်နည်းပညာရဲ့အတွက်ဆိုဒီကောင်အဲသူ့သုံးတဲ့နည်းက rapid prototyping လို့ပြောကြပါဘောနော်ဒီပုံစံကြီးအမြန်ဆုံးထုတ်နိုင်တဲ့အပိုင်းမျိုးပေါ့ဥပမာmanufacture တခုလုပ်မယ်ဆိုတော့ပစ္စည်းတခုကိုအစမ်းထုတ်မယ်ခါပါအဲ့ပစ္စည်းအစမ်းထုတ်မယ်ဆိုတော့အဲ့ကောင်ကဒီကိုထုတ်လိုက်တဲ့ပစ္စည်းကကိုနဲ့အဲ့ကိုသုံးတဲ့ခါနဲ့ကန့်ကြီးရလားဆိုတော့ဥစားတော့တော်ထုတ်စမ်းတော့ဖို့တော့ကိုဗျာမိုးလောင်းအောင်မယ်ဥမာတန်တဲ့ပစ္စည်းထုတ်မယ်တန်ရှာမယ်ဗျာတန်တွေကိုရရမယ်ထူအောင်ထောင်းအောင်မယ်အာခုတ်စားရမယ်ဘာညာအဲ့အစ်စ်နေအလုံးကိုကြော်ပြီးတော့ကို 3D model လေးစောက်ထားပြီး 3D model နဲ့တန်တဲ့ print ထုတ်လိုက်အချိန်ကြီးအများကြီးရှော့ချလိုက်တယ်ပုံစံစိတ်တွေကောင်းကောင်းအများကြီးတော်တော်ရှော့ချလိုက်အဲ့ဥစားရဲ့အဲ့လိုကျူးကျူးရရနိုင်တော့ American Center အနေနဲ့အစ်စ်ပြောင်းရွှေ့မဲ့နေရာအစ်မှာ Maker Space ဆိုပြီးနည်းပညာနဲ့ပတ်သက်တဲ့ပစ္စည်းတွေလက်တွေ့အသုံးပြုနိုင်မဲ့နေရာတွေပြုလုပ်ပေးသွားမယ်လို့လည်းပြောဆိုခဲ့ပါတယ်